ဟိုတယ်နှင့်ခရီးသွားလာရေးဝန်ကြီးဌာနရဲ့စီစဉ်မှုမြန်မာနိုင်ငံခရီးသွားလုပ်ငန်းအဖွဲ့ချုပ်မြန်မာနိုင်ငံဟိုတယ်ဆိုင်ရာလုပ်ငန်းရှင်များအသင်းမြန်မာနိုင်ငံခရီးသွားလုပ်ငန်းဈေးကွက်မြင့်တင်ရေးအသင်းနှင့်မြန်မာနိုင်ငံခရီးသွားလုပ်ငန်းရှင်များအသင်းတို့ပူးပေါင်းဆောင်ရွက်မှုနှင့်မြန်မာနိုင်ငံသို့ဖိတ်ခေါ်ရေးမြန်မာတရုတ်ခရီးသွားလုပ်ငန်းမြင့်တင်ရေးရင်းနှီးကျွမ်းဝင်မှုဆိုင်ရာခရီးစဉ်မှာလိုက်ပါလာကြတဲ့ကိုယ်စားလှယ်အဖွဲ့ဟာမေလ10ရက်ညနေပိုင်းကရန်ကုန်အပြည့်ပြည့်ဆိုင်ရာ၄စိတ်တို့ရောက်ရှိလာကြပါတယ်။တင်ပြပြေဆောင်ကိုဆက်လက်တင်ပြပေးမှာဖြစ်ပါရဲ့ရှင်။မြန်မာနိုင်ငံရဲ့ခီးစဉ်ဒေသများကိုတရုတ်ခီးသွားဧည့်သည်များပုံမူလာရောက်လဲပတ်စီရနေတရုတ်ခီးသွားဈေးကွက်မှာမြန်မာနိုင်ငံရဲ့ခီးစဉ်ဒေသများကိုပုံမူသိရှိလာစေရမြင့်တင်ဆောင်ရွက်နိုင်ရန်ရည်ရွယ်ပြီးဒီခီးစဉ်ကိုဆောင်ရွက်တာဖြစ်တယ်လို့သိရပါတယ်။ဟောဒီ fan trip ခီးစဉ်ကတော့ကျွန်တော်တို့ဒီမြန်မာမှာရှိတဲ့ပြည်သူတွေရဲ့ယူသားယူဆင်မှုဖော်ပြမှုပေါ့နော်ဒါတစ်ခုပေါ့နောက်တစ်ခါကျွန်တော်တို့ရဲ့ယဉ်ကျေးမှုအမူအနှစ်တွေနောက်တစ်ခါတဘာဝပတ်ဝန်းကျင်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့မှာရှိတဲ့ဒီလှပတဲ့နေရာတွေပေါ့နော်နောက်တစ်ခါဒီကမ်းခြေတွေပေါ့ဒီလိုနေရာတွေကိုကျွန်တော်အခုချိန်မှာဟလာလာပြီးတော့လေပတ်ဖို့နော်နောက်ပြီးတော့လှပပတသားရရှိတဲ့နေရာတွေမှာလာပြီးတော့အပန်းဖြေအနားယူဖို့ပေါ့ဒီသတင်းစကားလေးတွေကိုကျွန်တော်တို့ပေးချင်တာဖြစ်ပါတယ်ဒီလိုအတွက်လဲဒါဒီခီးစဉ်ကိုဆောင်ရွက်ကြတာဖြစ်ပါတယ်ခင်ဗျအဓိကခီးစဉ်ဒေသတွေပေါ့ရန်ကုန်ငွေဆောင်နေပြီးတော့နောက်ပုဂံနဲ့မန္တလေးကိုကျွန်တော်တို့လိုက်ပါပို့ဆောင်ပြီးတော့လက်ပတ်စီမှာဖြစ်ပါတယ်ဒါမှသာတို့ကမြန်မာနိုင်ငံရဲ့ခီးစဉ်ဒေသတွေအကြောင်းကိုပုံမူသိရှိပြီးတော့တို့နိုင်ငံဘက်မှာဒီခီးသည်တွေကိုဒါမြန်မာပြည်ကိုသွားလဲကြဖို့ဆွဲဆောင်ပြီးတော့ဒီရုပ်မြင်သံကြားတို့ဒီမီဒီယာတွေမှာလည်းပါမှာဖြစ်တဲ့အတွက်ပြည်သူလူထုလည်းပို့သိပြီးတော့ပေါ့နော်မြန်မာနိုင်ငံအကြောင်းပို့သိပြီးတော့ပို့ပြီးတော့လာလဲကြဖို့ဆိုပြီးရည်ရွယ်ချက်နဲ့ဆောင်ရွက်တာဖြစ်ပါတယ်မြန်မာတရုတ်ခီးသွားလုပ်ငန်းမြင့်တင်ရေးရင်းနှီးကျွမ်းဝင်မှုဆိုင်ရာခီးစဉ်ဖန်ထရစ်မှာလိုက်ပါလာကြတဲ့ကိုစလေဖွဲ့အားရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့စီးပွားရေးဝန်ကြီးဦးမျိုးမြင့်အောင်ညွှန်ကြားမှုချုပ်ဦးမောင်ကျော်နဲ့တာဝန်ရှိသူများကအမတ်တရပန်ကုန်များနဲ့လက်ဆောင်ပစ္စည်းများကိုပေးရခါမြမရိုးရအိုစီတို့ဘက်တငယ်တော်အကများနဲ့လိုက်လဲနှွေးထွေးစွာကြိုဆိုနှုတ်ဆက်ခဲ့ကြတယ်လို့သိရပါတယ်မင်္ဂလာပါမင်္ဂလာပါကျွန်တော်နာမည်ကမစ္စတာလေဝေပါတူကတော့တရုတ်မြန်မာချစ်ကြည်တရုတ်မြန်မာချစ်ကြည်ရေးအတွက်ဒီခီးစဉ်ကိုစီစဉ်နေတူပါတူကတော့ဒီခုချိန်မှာအယောက်40သူရဲ့အဖွဲ့သားအယောက်40ကိုခေါ်လာပါလေအဓိကအကြောင်းရင်းကတော့တရုတ်မြန်မာနှစ်နိုင်ငံချစ်ကြည်ရေးခီးစဉ်အတွက်ပြော်ခီးသွားမြင့်နေရေးအတွက်ပါရှင်ကျွန်တော်ကတော့မြန်မာနိုင်ငံမှာဒီနေတာပေါ့နော်နှစ်20ရှိပါပြီအဲ့ဒါကြောင့်ဒီလှပတဲ့မြန်မာနိုင်ငံကြီးရဲ့တင်ရန်စာသားတွေနဲ့အခုဒီပဝင်းစဉ်တွေကိုလှပတဲ့ဒီရှုခင်းတွေကိုကျွန်တော်တို့တရုတ်နိုင်ငံကိုမိရအောင်လို့ကျွန်တော်ဒီတစ်ခါကကျွန်တော်ရဲ့ဖွဲ့သားအယောက်40လာပြီးတော့မြန်မာနိုင်ငံကိုလာပြီးမိတ်ဆက်ရခြင်းဖြစ်ပါတယ်ခေါ်လာရခြင်းဖြစ်ပါတယ်တဲ့ကျွန်တော်တို့ကတော့ဒီခီးသွွားလုပ်ငန်းအဖွဲ့တွေတင်းခွက်တွေအားလုံးစုစည်းပြီးလုပ်တဲ့တဲ့ကြောင့်မလို့ဝင်းထနာရဲ့လမ်းညွှန်ချက်နဲ့အညီကျွန်တော်တို့ကမြန်မာနိုင်ငံကိုတရုတ်ခီးသွွားလေပုံမလာရောက်တဲ့ပတ်နိုင်ငံအတွက်ကိုတကယ်ဟိုပျော်ရွှင်စရာကောင်းတဲ့နိုင်ငံလေးအဖြစ်ဟိုသိရှိနိုင်ရန်အတွက်ကိုတခုတခါဖိတ်ပြီးတော့ဒီခီးစဉ်တွေစီစဉ်ခြင်းဖြစ်ပါတယ်ခင်ဗျသူတို့အနည်းနဲ့အများတော့ဒီမှာဘောဘက်တရုတ်ပြည်မှာရှိတဲ့မီဒီယာမှာလေဒါတွေကိုမြန်မာပြည်ကြောင်းပြန်မယ်ပြီးတော့အခုမှလာတဲ့တိုးအနေရနေရလေတဲ့ operator တွေလာတော့ကြောင်းမလို့ကျွန်တော်ဒီမှာတယောက်တယောက်ကိုဟိုလုပ်ငန်းရှင်နေချင်းနဲ့ချိတ်ဆက်မိပြီးတော့ဒါကျွန်တော်တို့လုပ်ငန်းတွေလဲပတ်နိုင်မယ်လို့ကျွန်တော်ယူဆပါတယ်ခင်ဗျမြန်မာတရုတ်ခီးသွားလုပ်ငန်းမြင့်တင်ရေးရင်းနှီးကျွမ်းဝင်မှုဆိုင်ရာခီးစဉ်ဖန်ထရစ်မှာတော့တရုတ်နိုင်ငံရှိခီးသွား agency များခီးသွားလုပ်ငန်းနဲ့ဆက်ဆက်ဌာနများနဲ့မီဒီယာများမှကိုယ်စားလှယ်42ဦးလိုက်ပါလာကြပြီးမြန်မာနိုင်ငံရဲ့အထင်ကြီးခီးစဉ်ဒေသများဖြစ်တဲ့ရန်ကုန်ပဲခူးမန္တလေးနေပြည်တော်ငွေဆောင်စတဲ့ခီးစဉ်ဒေသများကိုတွားရောက်လဲပဲကြမှာဖြစ်တယ်လို့သိရပါတယ်ရှင်